ပညာပေးအတိပါတယ်ဒီကပေါ့နော်ဆိုတော့အဲ့ဒါကတော့နံပါတ်1ပေါ့နော်အဲ့တော့ရိုက်တဲ့နေဆိုတဲ့ဟာကိုလည်းအဲ့မှာလက်ခံကြတယ်နောက်တစ်ခုကကြတော့ခုနပြောတဲ့စိတ်နှစ်စိတ်ပေါ့အဲ့စိတ်နှစ်စိတ်ဆိုတာကကိုလုံးဝတဲ့တရုပ်ဆောင်မှုအပိုင်းမှာကိုမလုပ်ဘူးတဲ့ ကြရတဲ့အဲ့ချက်နဲ့ပေါ့လက်ချက်ကိုဒီကလက်ခံမိသွားပေါ့ဟုတ်ခုနပြောသလိုပါဒီကတော့သူကဒီဟိုခလေးနဲ့ပတ်သက်ပြီးတော့ဒီခလေးဘူကုံကူးမှုတိုက်ဖြတ်ရေးပေါ့နော်အဲ့ဒီအစီအစဉ်တွေအတွက်ကိုလည်းဒါကဟိုဒီကောက်ကြီးချင်းအဖြစ်မိဘတွေအမေတွေပေါ့နော်လုံးဝဟိုတတိရှိဖို့အတွက်ကိုအရန်ကိုအရန်ရေးကြီးသွားပြီဆိုတဲ့ဟာမျိုးပေါ့နော်နောက်ဒီဘက်ခကြီးမှာပို့ပြီးတော့ကြိုက်တယ်အခုခလေးတ
့ကြည့်ကိုကြည့်တင်တယ်လို့မှထင်တယ်ပေါ့နော်အရင်တော့ကတော့ဟိုကိုကလက်တွေမခံစားဘူးတဲ့အခါကျတော့ဟိုကိုလေ့လာထားတာတွေစာအုပ်ဖတ်တာတွေနောက်ပြီးတော့ကိုအနီးနားပတ်ဝန်းကျင်မှာရှိရသူတွေအဲ့ဒါတွေအားလုံးလေ့လာပြီးတော့မှတော့လုပ်ခဲ့ရတာဆိုတော့ကိုတကယ်လက်တွေခံစားပြီးသွားပြီတကယ်လက်ကလေးမွေးခဲ့ပြီးပြီကလေးပေါ်မှာထားတဲ့မိခင်ရဲ့စိတ်ကိုလည်းကိုတကယ်ခံစားနေရတယ်ဆိုတော့အဲ့ဒီပေါ်တွေမှာမူတည်ပြီးတော့တကယ်ဒီလိုဇက်ရုပ်တွေရိုက်တဲ့အခါမှာပို့ပြီးတော့ဟိုအတင်းကိုပိုနားလဲပြီးပိုလုံးလုံးကောင်းသွားရဲဆိုတာပေါ့ကြည့်ရပါတော့။ဟိုအရင်တုန်းကတော့စန်တန်းလုတ်ခဲ့ရတဲ့အနေထားပေါ့။အခုကတော့ဟိုပိုပြီးတော့ဒီအတင်းမျိုးလုံးလုံးကောင်းသွားရဲလို့ပြောလို့ရပါပေါ့။အမကိုကတော့အမမပေးမိပါဘူး။ဟိုကိုကတော့အများကြီးစိုးရိမ်နေရပါပဲ။အခုလည်းဟိုကိုဒီနယ်ဖြစ်ရလာပေါ့နော်။အာဒီစိတ်နှစိတ်ကိုတယောက်ဆောင်တဲ့အခါမှာလည်းဟိုပြပြင်းရလာပေါ့နော်အဲ့လိုမျိုးကကိုကတော့ကုကုကတော့မတော့မကျင်တတ်ဘူးမကျင်တတ်ဘူးဆိုတော့အဲ့လိုဟိုဆွေရင်စိတ်တွေနဲ့ပေါ့နော်ဟိုပြိတ္တကြိုက်ပါမလားဆိုဆွေရင်စိတ်တွေကတော့ရှိနေရပါပြိတ္တကိုပဲမေးရမှာပေါ့နော်ကိုတကယ်ဟိုပြပြင်းရလာဆိုတာလေးပေါ့ဟာသူကဒီစိတ်နှစ်စိတ်ကိုလောက်ရတယ်ခလေးဖြစ်လိုက်အမေဖြစ်လိုက်ပေါ့နော်အဲ့ဒါဆိုကလေးလေးကသူဒီသူ့ရဲ့ဝိညာဉ်ကအမေထဲကိုရောက်သွားတယ်ဆိုတဲ့ဟာမှာအခါမှာသူကဒီခလေးဖြစ်သွားတယ်ခလေးဆိုတော့ခလေးရဲ့မှုဖြစ်ရပဲခလေးရဲ့ဒီဟိုတကယ်ဒီကလေးလေးဖြစ်သွားမယ်ဆိုတဲ့ခါကျတော့အမကအဲ့ကလေးနဲ့မတူလို့မရအောင်မတူတဲ့ခါကျတော့သူပြောတဲ့အတိုင်းသူ့ရဲ့ acting နေသူ့ရဲ့အမူအရာသူ့ရဲ့လေယူတွေတင်အားလုံးပါနော်သူ့ flow တွေအမဟိုသူ့အရင်လောက်ခိုင်းပြီးတော့သူ့ကို copy လုပ်ပြီးတော့အဲ့တိုင်းသူ့တိုင်းလိုက်ပြီးတော့ move ထည့်ပြီးတော့ပြောပါနော်ကိုကတော့တကယ်ကလေးလို့တော့ခံစားလိုက်တာပါအဲ့ဒီအချိန်မှာခံစားပြီးတော့ငယ်ကလေးအဖြစ်နဲ့အဲ့လိုပြောတာပေါ့ဟုတ်ကဲ့ဟာ तू ကတော့အဓိကဟိုပါပေါ့နော် तू ဒီကလေးရဲ့အသက်အရွယ်ရာ तू သူ့ကိုဘာလုပ်တယ်ဆိုတဲ့ဟာလဲ तू မသိဘူးပေါ့ဆိုတော့ तू နားမလဲသူ့ရဲ့စိတ်ကဒါပေမဲ့ तू နားကျင်တယ် तू ခံစားရတယ်အဲ့လိုစိတ်နေပဲပေါ့နော် तू ကိုအဲ့လိုမျိုးနှိပ်စက်တယ်ပေါ့နော်အဲ့လိုမျိုးပဲ तू စိတ်ထဲမှာ तू ထင်တယ်အဲ့တော့ဒီလိုနှိပ်စက်ခံရတယ်ဒီလိုဟို तू အရင်နားကျင်ခဲ့ရတယ်ဆိုတဲ့ဟာဘာကြောင့်လဲဆိုတဲ့ဟာမှာ तू ကဩ तू အဖေစကားကိုနားမထောင်လို့လား तू ရေခဲမုံအော်သူအဖေရေကဲမှုမစားခိုင်းတော့သူစားလို့လားအဲသမီးစားမကြက်လို့လားအဲ့လိုမျိုးလေးပေါ့သူအမားကြောင့်လားဆိုတော့သူအမားကြောင့်သူဒီလိုမျိုးနေနှိပ်စက်ခံရတာလားဆိုပြီးအဲ့လိုမျိုးခလေးအတွေးပေါ့နော်အဲ့ဒီခလေးအတွေးနဲ့ तू ကခံစားပြီးတော့ပြောရဲပေါ့အဲ့လိုခုနမှပြောပြပါပြီအတိကတော့တတိလတ်လတ်လုံးဝနေလို့မရအောင်ဆိုတဲ့ဟာကတော့လုံးဝ main ပဲပေါ့နော်အခုဒီကားရဲဟာကိုကြည်ချင်းအဖြစ်ဒါဟိုဒီခဏလေးကလေးလေးကိုရေကဲမှုဝယ်မယ်ဆိုပြီးခဏလေးထားခဲ့တဲ့ဟာဒါလုံးဝမဖြစ်တဲ့နေဟာပေါ့နော်အဖြစ်တဲ့အဲ့ဒီလိုမျိုးလောက်ခဲ့တဲ့အတွက်ကြောင့်မလို့ဒါကြီးကတကယ်အကြီးမားတဲ့ဆုံးရှုံးမှုကြီးဖြစ်သွားတယ်ပေါ့နော်ဆိုတော့ဟိုဘလို့ပဲဖြစ်ဖြစ်ဘယ်နေရာမှာဖြစ်ကလေးရှိရဲ့မိခင်နေမိဘတွေဒါကိုတတိအမြဲတမ်းကလေးတွေပေါ်မှာတတိရှိနေပေးကြပါလို့မှပြောချင်ပါဟာဟာဘလို့ပဲဖြစ်ဖြစ်ဒါကပေါ့နော်ဒီကလေးတကယ်ဒီလူကုန်းကူတိုက်ဖြတ်ရေးရတော့တော်တော်ကိုမတော့ဟိုဒီဘက်ခေတ်ကြီးမှာအရန်ဆိုးနေရတဲ့အတွက်ကြောင့်မလို့ဒါကိုတော့ဟိုတိုက်ဟိုတကယ်ဟိုတိုက်ဖြတ်တင်နေပေါ့နော်ဟိုဘလို့မှလည်းမဖြစ်တင်တဲ့ကိစ္စကြီးပေါ့နော်ဆိုတော့ဟိုဘသူမှလည်းမခံစားနိုင်တဲ့ကိစ္စကြီးပေါ့ဒါတော့တော့တေချာလေးဟိုလုံးတင်နေလို့တော့မှပြောချင်တယ်ပေါ့နော်ဟိုဘလို့တွေလောက်ရမယ်ဆိုတော့မတော့လည်းနားမလဲဘူးပေါ့နော်ဟုတ်ငကားလုံးကတော့ရက်ကလည်းတိုက်နေရဆိုတော့လေအဲ့ဆိုအမဟိုချစ်တဲ့ပြိတ္တတွေကတော့နည်းနည်းတော့ဟို
ဟိုပါဗောအလုပ်တွေတော့ရှုပ်သွားမှာပေါ့နော်ဟိုဟိုဟိုယုံကြည်ဒီယုံကြည်တော့ဖြစ်သွားတာဗောအဲ့ဒီအတွက်တော့တောင်းပန်ပါတယ်ပတ်စံနေလဲပို့ကုန်သွားမယ်အတွက်တောင်းပန်ပါတယ်လို့